ကျွန်တော်เนี่ยတစ်ထည်ကြတယ်လို့ကျွန်တော်ပြောတာမဟုတ်ဘူးပြိတ္တတွေပြောတာပါပြိတ္တတွေအားပေးတာပါအခုလို့မင်းသားချိန်လိုက်တဲ့အပေါ်မှာကျွန်တော်ကိုလာရောက်ပြောခြင်းဘာမှမရှိဘူးကျွန်တော်ပြောခြင်းလားအဲ့ဒါပဲဘာလဲဆိုတော့အနုမြန်သမားဆိုတာဇလန်းရေးတဲ့အကူပေါ့နော်ကိုယ့်ရဲ့ဇက်ကောင်ကဒီမင်းသားမှဒီတေးဥဆောင်မှာဖြစ်ရင်အစိုးရကဘာဖြစ်လို့အဲ့ဒီ producer ဆိုအဲ့ဇလန်ရောင်းခဲ့တာလဲစစ်နိုင်မဟုတ်ရင်စစ်နိုင်ကိုမရိုက်ချင်ဘူးတခြားမင်းသားသူမျက်လုံးထဲမှာဖန်တီးထားတဲ့ဇက်ကောင်ကိုရိုက်ချင်တယ်ဆိုရင်ကိုယ့်ရဲ့ဝိတ္ထုကိုယ့်ရဲ့ဇလန်ကိုတန်ဖိုးထားရင်အစိုးရတွေကအဲ့ဒီ producer ဆိုမရောင်းခဲ့တဲ့ကျွန်တော်တို့စော်ကားရကြကိုရေးထားတဲ့ဇက်ကောင်တစ်ခုကိုအခုမှရွေးချယ်ပိုင်ခွင့်ရှိတယ်ဆိုရင်အစိုးရတဘာလို့ရောင်းခဲ့တာစစ်နိုင်ကိုမကြိုက်ဘူးဆိုရင် तू မရောင်းခဲ့တဲ့လူချင်းနဲ့အပေါ်မှာတော့ကျွန်တော်တို့ကတော့ဘာမှပြောပိုင်ဘူးမရှိဘူးเนาะဒါကတော့ကျွန်တော်တို့ဒီပေါ်တော့ကြားနေခဲ့တာလေကြူပြီးတော့တည်င်းရဲ့လို့တော့ဒါဟိုမပြောခဲ့တာပဲရှိတယ်ချိန်မဲ့ဆိုတာသိနေခဲ့တာတော့ကျွန်တော်တို့ကြာပါပြီဒါပေမဲ့ဟောပေါ်တော့ချိန်သွားပြီဆိုတော့အခါကျတော့ဘာဖြစ်တယ်လဲဆိုတော့စိတ်ထဲတော့ကျွန်တော်တို့မကောင်းတော့ဖြစ်တာပေါ့ဗျာဒါကကျွန်တော်တို့ကစိုက်ခဲ့တဲ့အပင်တပင်တို့ပဲမြင်ပေါ့နော်အဲ့လိုမြင်ချင်းအဖြစ်ကျွန်တော်တို့ဟိုရှောက်နေတဲ့လမ်းတစ်ခုဒါအန်တအန်ပေါ့နော်ဖြစ်သွားသလိုရုပ်တရက်ကြာတော့ဟိုဘယ်လိုကောင်းလဲဆိုတော့ကိုဒီမတော့တရားဟောင်းနေဓမ္မကတိကဆရာတော်ကြီးတောင်လေဒီဟိုဒီပြအမေလိုမျိုးသားသမီးလိုမျိုးပဲဖြစ်ဖြစ်เนาะညီကောင်မောင်တို့လိုမျိုးပဲဖြစ်ဖြစ်တည်ဆုံးတယ်လို့ဆိုတဲ့တနစ်ခွဲခွာတယ်ပြက်တယ်ဆိုတဲ့ပေါ့เนาะပိစာနဲ့ကြုံတွေ့ရင်ပုရုဇဉ်ထဲမှာရှိနေတဲ့အတွေ့ပုရုဇဉ်အလျောက်ဒါခံစားမှုကြည်ကွဲမှုဆိုတာတော့ဖြစ်ကြတာပေါ့เนาะကျွန်တော်တို့ကအနုပညာသမားတွေဆိုတော့ဂျင်မန်းနဲ့လှုပ်ကြရတာဟိုဂျင်မန်းနဲ့လှုပ်ကြရတဲ့အတွေ့ဟိုခံစားမှုကတော့တနင်္ဂနွေတော့ဖြစ်လိုက်ပါတယ်နောက်တော့လဲကျွန်တော်တို့ကဒါဟောလောကဓမ္မရာတရားအရာမြင်ရတယ်ဘာဘယ်ရမှာမမြဲဖြစ်ပြီးပြတ်ပါသလားပေါ့နော်ဒါငါတို့ကခီးတစ်ခုထီတော့ရောက်ခဲ့ပြီးဖြစ်ပြီးကဲပြတ်သွားပြီဆိုတဲ့အတွက်အပြတ်တဲ့ပုံမှာတော့ကျွန်တော်တို့ကမူတည်တာပဲပွားပြီးကိုပေါင်းရင်ကိုဆန်ရမယ်ကိုအစင်သာကိုအကျိုးပေးမယ်ကိုလူရက်ကကိုတမိုင်းဖြစ်မယ်ဆိုတဲ့အမြင်နဲ့ပဲရှေ့ဆက်ဖို့အားရတင်းထားအားရမွေးထားကြပါလေဟုတ်အဲဒီအောင်မြတ်တာနေရာကိုဟိုတို့အနေနဲ့ပြောင်းလိုက်တယ်ပေါ့နော်ခံစားရတယ်ဆိုတာထက်စိတ်မကောင်းဖြစ်တာပါဘာဖြစ်လို့လဲဆိုတော့ကျွန်တော်အနေနဲ့ကဒီအောင်မြတ်တာမဟုတ်တဲ့တခြားဇက်ကောင်တွေလည်းအများကြီးတုတ်ဆောင်ခဲ့ပူပါတယ်။အဲပရိသတ်အတိမတ်ပြုခြင်းကိုကျွန်တော်အများကြီးမခံခဲ့ရတဲ့အတွက်အခုလောက်မအောင်မြင်ဘူးပေါ့နော်။အောင်မြတ်တာနဲ့ကျွန်တော်နဲ့ကတစ်ထက်တည်းကြားတယ်လို့ကျွန်တော်ပြောတာမဟုတ်ဘူး။ပရိသတ်တွေပြောတာပါ။ပရိသတ်တွေအားပေးတာပါ။အခုလို့မင်းသားချိန်လိုက်တဲ့အပေါ်မှာကျွန်တော်ကိုလာရောက်ပြောခြင်းဘာမှမရှိဘူး။အစ်စ်နိုင်ရေးမင်းသားချိန်နေအောင်မယ်။မင်းတောင်းဆိုတဲ့ဟာတွေမရနိုင်ဘူးမဖြစ်နိုင်ဘူးโอเคဒါဆိုရင်တော့ကျွန်တော်တို့ဘက်ကအဲဒီဘူးနဲ့လက်ခံပေးရမယ်အခုလို့ချိန်လိုက်တော့လဲကျွန်တော်တို့လက်ခံပေးရတာပဲလေသူတို့ကပတ်စံရှိတယ်ဇလန်းကမူပိုင်ဖြစ်တယ်သူတို့လှုပ်ချင်တာကိုလှုပ်ပိုင်ခွင့်ရှိတယ်ကျွန်တော်တို့ဘက်ကဘာမှပြောပိုင်ခွင့်မရှိဘူးအခုလို့ချိန်လိုက်လို့လဲအဲပရိသတ်နဲ့ထက်တူစိတ်မကောင်းဖြစ်တာလွဲလို့ကျွန်တော်အနေနဲ့ကတော့ဘာမှကြာရှုံးသွားခြင်းဘာမှမရှိဘူးနောက်ထပ်ဇက်ကောင်တွေကိုကျွန်တော်မွေးမြူမယ်နောက်ထပ်အကြောင်းအရာတွေကိုကျွန်တော်စူးစမ်းမယ်ပေါ့ကျွန်တော်စိတ်တော့လိုပဲထားပါဒါဒါဒါအဲ့ဒီဇလန်းကိုပုံဖော်တဲ့ဇညွန်းဆရာဒါခွေးဖို့ကြော်ဒါကကြတော့ကိုတီဟာမင်းကြီးအဲ့တော့ကျွန်တော်နောက်မှာရှိရဲ့တက်ခိုင်တောက်ရအဲ့ဒီတစ်ဖွဲ့လုံးချိန်တာပါချိန်တာပါဆိုတော့ဇလန်းရေးတဲ့သူရဲ့ producer ရဲ့ကျွန်တော်တို့ဒီချိန်ချက်ပေါ့နော်ချိန်ချက်ဆိုတော့ကျွန်တော်တို့ကကြတော့ဒီအောင်မြတ်တာနဲ့ပတ်သက်ပြီးတော့တစ္ဆာရှိခဲ့တယ်စီးရှိခဲ့တယ်ပေါ့နော်စီးရှိခဲ့ဘယ်လိုမျိုးလဲလို့ပြောရင်ကျွန်တော်ယောဂီဝိစုံဝေးလိုက်ရင်ကျွန်တော်ကိုကျွန်တော်အောင်မြတ်တာလို့မိတ်ဆက်ဆရာမလို့ပဲနဲ့ပြိတ္တအတိမဲ့ပြုခြင်းကိုကျွန်တော်ခံခဲ့ရပါပြီ။ဒါဆိုရင်ဒါဒီစကယ်လုံးနေဒီဇလန်းမှာရှိတဲ့ဇက်ကောင်တွေကိုပုံဖော်ပြီးတော့အကူကဖန်တီးပေးတယ်။ဒါအကူကတော့ရိုက်တယ်။အဲ့တော့ဆိုတော့ကျွန်တော်မရိုက်ရင်ကျတော့ကျွန်တော်အကူတွေကလည်းချိန်ကြမှာပေါ့နော်။သူတို့ကလည်းဒီလိုမျိုးနဲ့အဲဒီဘက်တစ်ချမ်းဟိုဘက်တစ်ချမ်းဖြစ်သွားတာပေါ့။အဲဒါကတော့ဒီအကူဇလန်းနဲ့ပတ်သက်ပြီးတော့အကူပြောပြပါလိမ့်မယ်နော်။ပြောပြပါဟုတ်ဒီကိစ္စနဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်ကဇန်ညုံရေးတဲ့လူဖြစ်တဲ့အတွက်ကြောင့်မလို့တကယ်တမ်းကျတော့အောင်မြတ်တာကကျွန်တော်သားရင်းမဟုတ်ဘူးလေကျွန်တော်မွေးစားသားဟိုတော့လည်းကျွန်တော်ပြောခဲ့ပူပါတယ်စပြီးလောက်ခဲကူက
ဒီ ဟာ လေး ကို ကျွန်တော်တို့ အနည်းဆုံး လိုပါ ချက် နဲ့ မဖြစ် ဖြစ် အောင် ဘဝ တစ်ခု ယက်တည် ရင်း နဲ့ အသက် သွင်း မယ် ဆို တဲ့ အချိန် တော့ ခက်ခက် ခဲခဲ ပေါ့ လေ လုတ်ဆင် ကာလာ တွေက ကျွန်တော် ပြော ခဲ့ ကျွန်တော် ရေး တဲ့ ဝတ္ထု မဟုတ် သူ သူ တစ်ပါး ရေး တဲ့ ဝတ္ထု ရေး တဲ့ နေ မှာ ဘာဖြစ် လဲ ကို သားသမီး မဟုတ် တဲ့ အတွက် ကို ဆုံး မခြင်း နဲ့ ဆုံး မလို့ မရဘူး ကို ပုံ သွင်း ခြင်း နဲ့ သွင်း လို့ မရဘူး အဲ့ဒီ မှာ မှ ပို့ ပြီးတော့ ကို က လောက်တာ ညံ ဖြင်း လို့ ပေးတဲ့ က မကြိုက် ပါဘူး လက် မခံ ပါဘူး ဆက် လက် အာမ ပေး ပါဘူး ဆို လို့ ရှိရင် ကို က automatic အလုပ် လို့ အသုံး ကျ တဲ့ လူ ဖြစ် သွား အဲ့ဒီဟာတွေကိုသိရသားနဲ့မဖြစ်ဖြစ်အောင်လုပ်ပါမယ်ဆိုပြီးတော့ကျွန်တော်ဒီအောင်မြတ်တာကိုကျွန်တော်မှုတ်ပါဘူးအကုန်လုံးပေါ့စူပေါင်းပြီးတော့ကင်မရာမင်းတွေရောဆော့ဖ်တွေရောတချို့စပိုးလေးတွေဆိုရင်မေတ္တာရက်ခံပြီးတော့လမ်းပြီးတော့ကူညီပါဆိုပြီးတော့ဒါလေးကိုအသက်သွင်းပြီးတော့ဖြစ်လာခဲ့ကြတယ်ပေါ့ဖြစ်လာခဲ့ကြတဲ့နောက်ပိုင်းမှာဒါလက်ခံတယ်ပေါ့ပေးတဲ့လက်ခံတဲ့အခါကျတော
တို့ကနံပါတ်နာမည်အများကြီးကြီးတဲ့ရုပ်ရှင်ဇာတ်ကားကြီးဂျင်းစွန်းလိုကားမျိုးတော့မင်းလာပေါင်းများစွာနဲ့လဲရိုက်သွားတာပဲရိုက်ပိုင်မှုရှိပါတယ်ဒါပေမဲ့ကိုနှမျောတာကဘာလဲဆိုတော့ကိုဆိုင်ခဲ့တဲ့အပင်လေးတစ်ပင်ပုံမွေးခဲ့တဲ့ငွေစားသားလေးတယောက်ဟာဒီနေ့ဒီချိန်ဒီကာလမှာရုပ်ဆင်းအင်္ဂါလှပသွားတယ်တည်တံ့နေတဲ့အချိန်ကြတော့မှကိုနဲ့မဆိုင်တော့ပါလားဆိုတဲ့အသေးလေးတစ်ခုပါပဲနောက်တစ်ခါအဲဇလန်းကဇလန်းရဲ့တရုတ်ဆောင်ကိုပြောင်းလဲပြီးတော့ဆက်လက်ရကူးမဲ့အပိုင်းကဏ္ဍရဲ့နောက်ွယ်ကဆိုရင်တမီမေးတဲ့ဒီဇလန်းကြောရုပ်ကိုဒီတိုင်းထားပြီးတော့ဘာတွေပြောင်းမှလဲအဲ့ဒါကြတော့ကျွန်တော်ရေးတဲ့ဇာတ်မဟုတ်တဲ့အတွက်ကျွန်တော်လည်းမသိပါဘူးသူတို့ကသူတို့စိတ်ကြိုက်သူတို့နှစ်သက်သလိုသူတို့ရင်ထဲမှာခံစားရသလိုသူတို့ပြည်သက်နဲ့သူတို့ဆက်လက်ပြီးတော့အတက်သွင်းပုံပေါ်ပါလိမ့်မယ်အဲ့ဒါကိုပြည်သက်ကြီးကလဲသူတို့ဇဏနဲ့ကန့်ကြီးတဲ့ခါကျတော့လည်းကြီးရှုအားပေးကြမှာပေါ့နော်ဟိုနေ့ဖြစ်တော့လေကျွန်တော်တို့ကတော့ကျွန်တော်တို့နောက်ထပ်ဒီနေ့ grow ပေးတဲ့ကားလေးကိုတက်သွင်းမှုပဲဆက်ပြီးစူးစမ်းနေရပါတယ်ကျွန်တော်ပြောချင်တာအဲ့ဒါပဲဘာလဲဆိုတော့အနုမြညာသမားဆိုတာဇလန်းရေးတဲ့အကူပေါ့နော်ကိုယ့်ရဲ့ဇက်ကောင်ကဒီမင်းသားမှဒီတယောက်ဆောင်မှဖြစ်ရင်အစိုးရကဘာဖြစ်လို့အဲ့ဒီ producer ဆိုတာအဲ့ဇလန်းရောင်းခဲ့တာလဲစစ်နိုင်မဟုတ်ရင်စစ်နိုင်ကိုမရိုက်ချင်ဘူးတခြားမင်းသားသူမျက်လုံးထဲမှာဖန်တီးထားတဲ့ဇက်ကောင်ကိုရိုက်ချင်တယ်ဆိုရင်ကိုယ့်ရဲ့ဝိတ္ထုကိုယ့်ရဲ့ဇလန်းကိုတန်ဖိုးထားရင်အစိုးရတွေကအဲ့ဒီ producer ဆောင်မရောင်းခဲ့တဲ့စစ်နိုင်ကိုလည်းမပေးရိုက်တဲ့ပေါ့နော်ကျွန်တော်ပြောချင်တာအဲ့တော့ကို့အလုပ်ကိုကိုတန်ဖိုးထားပါကျွန်တော်တို့ကကျွန်တော်တို့အလုပ်ကိုကျွန်တော်တို့တန်ဖိုးထားတယ်စစ်နိုင်နဲ့မလိုက်ပါဘူးလို့ပြောတော့ကျွန်တော်အစွမ်းကုန်စူးစမ်းခဲ့တယ်ဒီအောင်မြတ်တာကိုကျွန်တော်တို့အနုပညာသမားမှာနှစ်မျိုးပဲရှိတယ်အနုပညာရရင်ရမရရင်ပတ်ဆံရဒီအောင်မြတ်တာကျွန်တော်ပတ်ဆံရလို့လုပ်ခဲ့တာမဟုတ်ကျွန်တော်အနုပညာအတိုင်းဝန်းထဲမှာရက်တည်ခြင်းနဲ့ကျွန်တော်အသက်အရွယ်နဲ့ကျွန်တော်အနေထားနဲ့ကျွန်တော်တို့အမှုပညာအတိုင်းဝိုင်းထဲမှာမိဘတွေလုတ်ပြပြီးလဲဆိုတဲ့နေရာတစ်ခုကနေရက်တည်ဖို့အရန်ရေးကြီးပါတယ်အမှုပညာအတိုင်းဝိုင်းထဲဝင်လာဖို့ဆိုတာအရေးချင်းရှိဖို့လိုတယ်လူမှုဆက်ဆံရေးအမှုပညာနဲ့ပတ်သက်တဲ့စီဒါတွေအများကြီးလိုအပ်ပါတယ်ဒါကြောင့်မလို့ကျွန်တော်အမှုပညာအတိုင်းဝိုင်းထဲမှာကျွန်တော်ဖြတ်တန်းလာတဲ့10နှစ်အကျော်15နှစ်တော်တင်ထဲမှာကျွန်တော်အများကြီးလုတ်ပြခဲ့တာရှိပါတယ်ဒီအောင်မြတ်တာကိုမရိုက်ခင်နေရစစ်နိုင်ဆိုတဲ့နာမည်တစ်ခုနဲ့ကျွန်တော်30ရာခိုင်နှုန်းလောက်ဖြစ်ဖြစ်ကျွန်တော်အတိုင်းဝိုင်းထဲမှာရက်တည်နေခဲ့တယ်ဗောနော်အခုအောင်မြတ်တာနဲ့ကျွန်တော်နဲ့ထထဲကြတော့ပြည်သက်တွေကျွန်တော်ကိုဒါအားပေးမှုရခဲ့တယ်ကျွန်တော်ကိုနိုင်ကလည်းအစွမ်းကုန်စူးစမ်းခဲ့ပါတယ်ဟောအဲ့ဒီအတွက်ပဲကျွန်တော်စိတ်မကောင်းဖြစ်တာပါဒီမင်းသားချင်းလိုက်လို့တခြားကျွန်တော်အောင်မြတ်တာနေရာမှာတခြားတရုတ်ဆောင်မဲ့တခြားအမှုပညာရှင်ကိုကျွန်တော်တို့ဖိုကတ်ထားခြင်းမဟုတ်ဘူးမနာလိုခြင်းမဟုတ်ဘူးအဲပြီးတော့အဲကျွန်တော်စိတ်ထဲကနေပြီးတော့ခံစားချက်ကကျွန်တော်ပြည်သက်ကိုအောင်မြတ်တာကိုဒီနေရာမှာရင်ဟိုပြီးဆုံးသွားပြီဆိုတဲ့အကြောင်းကိုဟိုသူတို့ကလည်းစိတ်မကောင်းဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ဒီမီဒီယာတွေအရှိမလာပြောပြခြင်းဖြစ်တယ်ကျွန်တော်နေရာမှာတရုတ်ဆောင်မဲ့အမှုပညာရှင်ကိုဖိုကတ်ထားခြင်းလုံးဝမဟုတ်ပါဘူးဆိုတော့ကျွန်တော်ပြောချင်ပါတယ်ဟုတ်ကျွန်တော်ပြည်သက်ကြတော့သူတို့ချစ်ပါစေသူတို့ချစ်ချင်တဲ့လူသူတို့ချစ်တယ်သူတို့ပြောပိုင်ခွင့်ရှိတဲ့လူပြောပါစေဆိုတော့လွတ်လွတ်လပ်လပ်ပြည်သက်ဆိုတော့ဝေဖန်ပိုင်ခွင့်ရှိတယ်ပြောပိုင်ခွင့်ရှိတယ်အဲ့တော့ပြည်သက်ကကြတော့စီလွတ်ပေါင်းလောက်ကနေခွင့်ရှိတဲ့အတွက်ဟိုကိုကြိုက်နှစ်တရာကိုကြိုက်တယ်လို့ပြောခွင့်ရှိပါတယ်ပြောပါအောင်မြတ်တာဆိုတဲ့ဇက်ကောင်ကအမှန်တမ်းပြောရရင်ကျွန်တော်ကစခဲ့တာပေါ့နော်အဲ့ရွေးချယ်မယ်ဆိုတော့မင်းသားကိုပရိုဂျူဆာရွေးချယ်တာမဟုတ်ဘူးစာရေးဆရာရွေးချယ်တာမဟုတ်ဘူးကျွန်တော်ရွေးချယ်ခဲ့တာဘာကြောင့်လဲဆိုတော့အောင်မြတ်တာဆိုတဲ့ဇက်ကောင်ကသူကဒါစိတ်ကူးနဲ့ပုံဖော်ထားတဲ့ဒါဟိုပဲလေသူကဇက်ကောင်တစ်ခုပဲပေါ့နော်အဲ့ပုံမှာမှဘယ်သူနဲ့ရိုက်မလဲဆိုပြီးထုတ်လို့ရရကျွန်တော်အကူကကျွန်တော်ရွေးချယ်ခိုင်းပါတယ်အဲ့သူတိုက်ပါကတိုက်ကြီးထုတ်လို့ရကြီးမှာဖြစ်တဲ့အတွက်အများကြီးကျွန်တော်တို့ရွေးချယ်ခွင့်ကျွန်တော်မှရှိတယ်ဆိုပေမဲ့ကျွန်တော်ကကျွန်တော်ညီပဲကျွန်တော်ရိုက်မယ်အကူကလည်းတရားစင်းစားအောင်ခဏခဏကျွန်တော်ရွေးချယ်ခိုင်းပါတယ်ကျွန်တော်ကလည်းဒါပဲရိုက်မယ်စစ်နိုင်ပဲအဲ့ချိန်မှာကျွန်တော်စစ်နိုင်ရလို့ချပြတယ်
ชาบยาเลยขาจาโรซาเพปี้เดบกะออมเมตตาอเส้นไหนเนี่ยเสยยอมไม่กู้ยอกก็ไม่ไล่ผู้ไม่ย้ายเนี่ยสู่ล่ะเว้ยไอ้ตัวจนเราก็ปูพี่รอวาวนอเส้นคมหมู่จี้วาเลยจี้ได้ปุ๊บมาจนเราส่นซ่าได้ถ่าพี่รอหุบพี่จนเราก็ออมเมตตากูจนเราก็เส้นไหนเนี่ยย้ายชิ้นหาเส้นไหนออมเมตตาพี่อ่ะจนเราย้ายปะมาลูกจนเราออมเมตตาเส้นไหนเปียวเส้นไหนเปียวนี่ผิดปุ๊บนั้นมีเนี่ยย้ายมาหมดปูลูกเส้นไหนออมเมตตาพี่อ่ะจนเราย้าย
တဲ့လူပဲရှိတာပဲဒါလူရဲ့တဘာဝအရာပေါ့နော်ရှိကြတာပါပဲဆိုပေမဲ့ကျွန်တော်တို့ကတော့များသောအားဖြင့်ကြိုက်တယ်ဆိုတဲ့ဘက်ကိုရောက်လာတဲ့အခါကျတော့ကျွန်တော်တို့မှတ်တိုင်လေးကဘာပဲပီတိဖြစ်ရခဲ့တာပေါ့နော်အဲ့တော့ကျွန်တော်တခုလေးပြောချင်တာကစစ်နာရအောင်မြတ်တာကိုမှီပြီးတက်ခဲ့တာမဟုတ်ပါဘူးဘာကြောင့်လဲဆိုတော့ဟိုကျွန်းကိုင်းမိကိုင်းကျွန်းမိဆိုသလိုပဲကျွန်တော်ညီတစ်ခါတရက်ကဖြေထားသလိုပဲစစ်နိုင်ကိုကျွန်တော်ကအောင်မြတ်တာရဲ့လို့မဟုတ်ဘူးတခြားဇက်ကောင်ဆိုရင်လေဂမ်ဘီယာဘာတိုက်ဥပမာကျွန်တော်ပြောမယ်ဂမ်ဘီယာဘာတိုက်ကျွန်တော်ရိုက်လိုက်တာပဲမဟာမှာစစ်နိုင်ဂမ်ဘီယာဘာတိုက်ဖြစ်အောင်ကြိုးစားခဲ့တယ်ကြိုးစားတဲ့အလျောက်စစ်နိုင်ဘာဂမ်ဘီယာဘာတိုက်ရဲ့လို့လက်ခံကြတာပဲဆိုတော့ကျွန်တော်တို့ကဒီကရိုက်တာပုံမှာမှီတက်တာမဟုတ်ဘူးကရိုက်တာပုံမှာအံ့ဝင်အောင်ကျွန်တော်တို့ကကရိုက်တာနဲ့တသားနဲ့တသွေးနဲ့ဖြစ်အောင်တပုံစံနဲ့ဖြစ်အောင်ပုံဖော်ထူးစစ်ပြီးတော့ကျွန်တော်တို့ကစီးမျိုးရတဲ့အမှုပညာရှင်အဲ့ဒါကြောင့်မို့ဟိုတဖက်แท้တော့မမြင်စေချင်ကြပါဘူးเนาะဟိုဥပမာဟိုဘက်ကနေပြီးတော့ဒီဘက်ကိုဟိုအမြင်တစ်မျိုးလေးလွဲနေတာရှိတာပေါ့เนาะဟိုမှီတက်တယ်လို့အောင်မြတ်တာကိုမှီပြီးတော့ဖြစ်တယ်လို့အဲ့လိုမျိုးမှီချက်တာမဟုတ်ဘူးအဲ့စကားလေးတခုကိုကျွန်တော်တို့အနုပညာသမားတွေအနေနဲ့ကတော့ဟိုနားလည်အောင်ဒါရှင်းပြခြင်းတခုပါစစ်နိုင်ကြောင်းအောင်မြတ်တာဖြစ်တာမဟုတ်သလိုအောင်မြတ်တာကြောင်းလည်းစစ်နိုင်ဖြစ်တာမဟုတ်ဘူးနေ့ရောက်စလုံးကကျွန်းကိုင်းမိကိုင်းကျူမီဖြစ်လာတာအဲ့ဒါတော့ဟုတ်ကျွန်တော်တို့စော်ကားရကြကိုရေးထားတဲ့ဇက်ကောင်တခုကိုအခုမှရွေးချယ်ပိုင်ခွင့်ရှိတယ်ဆိုရင်အစိုးရတဘာလို့ရောင်းခဲ့တာစစ်နိုင်ကိုမကြိုက်ဘူးဆိုရင် तू မရောင်းခဲ့တဲ့နံပါတ်1ပရိုဂျူဆာဘလောက်ရိုက်ချင်နေပါစေဇလန်းရောင်းတဲ့ तू ကမရောင်းဘူးဆိုရင်ရိုက်လို့မရဒါတာဘလောက်ရိုက်ချင်နေပါစေဒီဇလန်းပိုင်ရှင်ကမရောင်းရင်ရိုက်လို့မရဒါတာဒီဟာကိုဒီဟာမင်းကြီးကစစ်နိုင်ပေါ်မှာအားတာနေပြီဇလန်းရေးတဲ့လူကအရေးကြီးတယ်လေကျွန်တော်တို့ဒီဇလန်းလွဲကိုအမှုပညာရငွေကြီးရဘာမှမရပဲနဲ့ကြိုက်ခဲ့တယ်ဆိုတာဒါဒီဂုံဖော်ပြီးပြောတာမဟုတ်ဘူးဒီအောင်မြတ်တာပေါ်မှာဘလောက်ထိပါဝင်စီးမျောခဲ့လဲစိတ်ဝင်တစားနဲ့ဘလောက်ထိစူးစားခဲ့လဲဆိုတာကိုပြည့်တက်သိအောင်ကျွန်တော်တို့ဒီနေ့ပြောချင်းဖြစ်ဒါကြောင့်မို့တခါတည်းကြောက်လို့ရှိရင်ကျွန်တော်တို့ကအမှုပညာသမားအမှုပညာရှင်သမားတွေဖြစ်ကျွန်တော်တို့အတိုင်းဝိုင်းထဲမှာအဲ့လိုစစ်စေခြင်းတွေသူတို့ပြောလိုက်တဲ့စကားတခုကအရန်ကိုတစ်ဖက်လူတွေအတွက်အရန်နဲ့နာဘာဖြစ်လို့လဲဆိုတော့ကျွန်တော်ကိုမကြိုက်တော့လို့တခြားအမှုပညာရှင်ပြောင်းရင်ယူတန်ပြောင်းသွားလိုက်ဘာမှမဖြစ်ကျွန်တော်တို့လည်းဘာမှမပြောတတ်ကြဘူးဒီလိုပဲတရုတ်ဆောင်ဆိုတာတခုမဟုတ်တခုတော့လုံနေကြရမှာပဲဆိုတော့အဲ့တော့ तू ကအဲ့လိုမျိုးမပြောလိုက်တဲ့ခါကျတော့ဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ကပဲအတင်းအာရမရိုက်ကြပါပြုတ်ကြပါဖြစ်တယ်လို့ဖြစ်တယ်အဲ့တော့ကိုရေးထားတဲ့ဝတ္ထုကိုရေးထားတဲ့ဇလံကိုကြိုက်တဲ့တရုတ်ဆောင်မဟုတ်ရင်မရောမှာနဲ့အစိုးရတွေကဒါအမှုပညာကိုချစ်တဲ့စိတ်နဲ့တစ်သက်လုံးအဲ့လိုသွားပါလို့ကျွန်တော်ဒီကနေပြီးတော့တရင်ကောင်းလေးပါချင်ပါကျွန်တော်တို့ပြည့်တက်တည်တာနံပါတ်1အမှုပညာအတိုင်းဝိုင်းရဲ့နံပါတ1ဒီအတိုင်းဝိုင်းလေးကနေစစ်နိုင်ရတယုတ်ဆောင်ကောင်းလိုက်တာကွာလို့ပြောပြီးခေါ်ရိုက်မှာပြည့်တက်စီကိုရောက်တာအဲ့တော့ကျွန်တော်တို့ကဒီအတိုင်းဝိုင်းထဲမှာအရင်ဆုံးစီးထားကျွန်တော်ယောဂီဝတ်စုံဝေးလိုက်ရင်ကျွန်တော်ကိုကျွန်တော်အောင်မြတ်တာလို့မိတ်ဆက်ဆရာမလို့ပဲနဲ့အောင်မြတ်တာလို့တိဒါပေမဲ့ဒီနေ့ဒီချိန်นี่အဲ့ဒါကိုမှီညမ်းပြီးအလုံးမလုံးစားခဲ့ကျွန်တော်တို့ပြောချင်တယ်အခုကျွန်တော်တို့ဒါမင်းသားချင်းလဲလို့ဒါစိတ်ထဲမှာမခံမရဖြစ်ပြီးတော့လာပြောချင်းမဟုတ်ဘူးကျွန်တော်ပြိသက်တွေကိုကျွန်တော်စိတ်မကောင်းမဖြစ်ပါနဲ့ကျွန်တော်ခွန်အားတွေပေးချင်တာကျွန်တော်အောင်မြတ်တာနေနဲ့တရုတ်ဆောင်ဝင်မရှိတော့ရင်ကျွန်တော်တခြားဇက်ကောင်တွေနဲ့အများကြီးတရုတ်ဆောင်ပြပါအောင်မယ်လို့ပြိသက်ကိုအာမခံချက်လာပေးတာနောက်ဆိုရင်ကျွန်တော်အနေနဲ့ကဒါဆယ်စုနှစ်ကျော်လာပြီဆိုရင်နောက်မျိုးဆက်တစ်တွေတတိပေးရမှာအမှုပညာနဲ့ပတ်သက်ရင်အသေးချာလေ့လာပါစီးရှိပေါင်းရှိရလူတွေနဲ့အလုပ်လုပ်ပါစကားပြောစဉ်နှံရှိရလူတွေနဲ့အလုပ်လုပ်ပါကိုယ့်ရဲ့အလုပ်တစ်ခုကိုယ့်ရဲ့စကားတစ်ခုကြောင့်တစ်ဖက်လူတွေအများကြီးနစ်နာသွားနိုင်တယ်။ကျွန်တော်တို့ကြတော့တရုတ်ဆောင်အလုပ်နဲ့ထမင်းစားတာတရုတ်ဆောင်အလုပ်နဲ့ရက်တီတာဖြစ်တဲ့အတွက်ဒီအမှုပညာအတိုင်းဝန်းထဲမှာဘာအကြောင်းနဲ့မှအမှားမခံပါဘူး။ဘယ်အကြောင်းအရာမှပွဲရှာပြီးတော့လည်းဒီနေ့ချိန်ဒီမအောင်မြင်ခဲ့ပါဘူး။ကျွန်တော်တရုတ်ဆောင်လမ်းကြောင်းတစ်ခုတည်းပဲဖျောက်ဖျောက်တန်းတန်းသွားလာခဲ့တာ15နှစ်နီးပါးရှိခဲ့ပါဘူး။အောင်မြတ်တာမဟုတ်တော့ပေမဲ့လည်းအောင်မြတ်တာနဲ့ဥမာစစ်နိုင်ကိုအောင်မြတ်တာနေနဲ့တိခဲ့တယ်ဖြစ်ဒီရုပ်ကြီးကိုအောင်မြတ်တာလိုပဲတိတိစစ်နိုင်လိုပဲတိတိပြိတ္တအားပေးမှုနဲ့ပဲကျွန်တော်ရှေ့ဆက်ပြီးတော့ကျွန်တော်ရက်တီသွားအောင်ပါပါအဲလိုအပ်ရင်လိုအပ်တယ်လို့တခါတလေလဲယောဂီဝိဆုံလေးပါရွေးပြီးတော့မန်းညင်လဲမန်းမှုတ်ပေးမှာပါဒီလိုကကျွန်တော်တို့ကကြတော့
တစ်ဖက်တည်းပြောရင်တစ်ဖက်အမှန်ဖြစ်မှာဆိုလို့ကျွန်တော်ဒီအကြောင်းအရာကိုတော့ကျွန်တော်မပြောဘူးလို့ပဲအဲကျွန်တော်ဆုံးဖြတ်ထားတယ်ဘာဖြစ်လဲဆိုတော့အဲလူဆိုတာကိုယ့်အကြောင်းကိုပြောရင်ကိုယ်ရဲ့ကောင်းကြတယ်လူတိုင်းကအကောင်းပြောကြတာများတယ်လေအဲကျွန်တော်အကြောင်းပြောရင်ကျွန်တော်ကောင်းတယ်လို့ဖြစ်မှာဆိုလို့ဒီအကြောင်းတော့ကျွန်တော်မပြောပြစေနဲ့တခုပြောနိုင်တာတခုကတော့အောင်မြတ်တာကိုပတ်စံရလို့ရိုက်ခဲ့တာမဟုတ်ပါဘူးအောင်မြတ်တာဒီအနုပညာအတိုင်းဝန်းတစ်ခုလုံးထဲမှာနေရာလေးတစ်ခုအနေနဲ့ကျွန်တော်အနေနဲ့အနုပညာရှင်အတိုင်းဝန်းထဲမှာသွားလို့လာလို့ဖြန့်ရှောက်ရင်တော့မှကိုယ့်အနုပညာရှင်စစ်နိုင်ပါဆိုတော့သိအောင်အထိကျွန်တော်အောင်မြတ်တာကိုကြိုးစားခဲ့ရတာပါနော်ဒီအောင်မြတ်တာကိုဒါကြောင့်မလို့ကျွန်တော်စိတ်မောဖြစ်တယ်တချို့အနုပညာရှင်တွေဒီအောင်မြတ်တာထဲမှာပါဝင်တဲ့တေယုတ်ဆောင်တွေအားလုံးကျွန်တော်ကိုယ်တိုင်ဖုံးဆက်ပြီးတော့အမရဲ့အကူရဲ့ဒီဇလန်တွေလည်းကျွန်တော်ရိုက်မှာမို့လို့ကျွန်တော်ကိုပါဝင်ကူညီအားဖြည့်ပေးပါအောင်လို့ကျွန်တော်ကိုယ်တိုင်ပြောခဲ့ရတာတငင်းလို့မရပါဘူး။ဘာဖြစ်လို့ကျွန်တော်ပြောခဲ့ရလဲဆိုတော့ဒီဇလန်တွေဒီကျွန်တော်တို့အတိုင်းဝန်းတစ်ခုထဲမှာပေါက်မြောက်အောင်မြင်သွားရင်စစ်နိုင်အောင်အနုပညာအတိုင်းဝန်းတစ်ခုလုံးကအော်အောင်မြတ်တာဇလန်တွေရဲ့အမင်းသားစစ်နိုင်ဆိုတာမျိုးသိအောင်လောဆယ်ကိုယ့်အတိုင်းဝန်းမှာကိုယ့်အချင်းချင်းသိအောင်အရင်ဆုံးကြီးမိတ်ဆက်အောင်အလုပ်လုပ်ရသေးပါတယ်ဒါအနုပညာသမားတွေသိပါရယ်เนาะဒါကြောင့်လို့ကျွန်တော်အများကြီးကျွန်တော်စူးစမ်းခဲ့ရတယ်အဒီအတွက်ကိုစိတ်မကောင်းလို့ပြိသက်ကိုဒီမီဒီယာရှေ့မှာလာပြောခြင်းဖြစ်တယ်တခြား personal ကိစ္စကျွန်တော်မကျင်တတ်တာဘာမှမရှိပါဘူးကြိုက်တယ်လို့လုပ်ပါပတ်စံရှိတဲ့လူကလုပ်ပိုင်ခွင့်ရှိတယ်ကျွန်တော်တို့တေယုတ်ဆောင်နေရတော့တေယုတ်ဆောင်ပိုင်ခွင့်ရှိအဲ့တော့သူတို့လုပ်ပိုင်ခွင့်ကနေသူတို့လုပ်တယ်ကျွန်တော်တို့လုပ်ပိုင်ခွင့်ကနေကျွန်တော်တို့ထပ်စူးစမ်းဖို့ပဲလိုတာပေါ့နောက်မဖြစ်ဖို့လေကျွန်တော်အများကြီးသတိထားမှာပေါ့ဟုတ်